ကျွန်တော်တို့မြို့တစ်ကလေးကိုအပီးတိုင်းစွန့်ခွာသွားကြရတော်မူ။နွေကုံစငိုကူစာရက်များတွင်ဝီတီလဲတချောင်းချောင်းမမမချမ်းဖြစ်လာခဲ့သည်။ဝီတီအိရာသေးတွင်တခွေခွေအနေများလာခဲ့သည်။ဖြေစာရက်များကသူသည်အိမ်မှုကိစ္စများကိုလှုပ်ဆောင်နေသီတော်လဲနောက်ပိုင်းတွင်အိမ်မှုကိစ္စများကိုပြထားရသည်။ထိုရက်များ၌ကျွန်တော်တို့အိမ်မှာရည်တံမောတံများစိတ်တုံးသွားလေသည်။ ၄င်း၏နေလေတွင်ဝေတီတကားများကိုအလုံးပိတ်ထားလာ၏ဝေတီပဒင်းမှထွက်ရွေ့ရွေတော်၎င်းခြံဝှား၌ရဲ့ရွေတော်၎င်းကျတော်ကိုမမျှော်နိုင်တော့ပြီကျတော်ပြန်လာရင်သူသည်အိရာထဲတွင်အာနင်းစွာနေတတ်နေရင်ပဒင်းပေါမဖွင့်ပါနဲ့ကိုကိုမိုးကြီးကိုဝေမကြည့်ချင်ဘူးမိုးခြင်းစရာကြီးဆူဆူကြီး သူကထိုသို့ပြောရင်ကျွန်တော်လေဗတင်းကိုဖွင့်ရံရည်ရွယ်ထားသောလက်များကိုပြန်၍ရုပ်သိမ်းလိုက်ရလေသည်ဗတင်းများကိုဖွင့်လျင်ဝေပြောသည့်မိုးကောင်းကင်ကြီးမှမိုင်းဆူဆူကြီး၊စိတ်မောစင်ကြီး၊ငိုခြင်းစင်ကြီးနှွေသည်ရင့်ရော်နေတော်လေမကြွေသည်မိုးသည်လည်းရွာချိန်တက်ပါလျက်နှင့်မရွာနိုင်သည်မိုးနှင်ွေပဋိပခာများသည့်ရောထွေးနေလျက် ကောင်းကင်တချမ်း၌နေမိမောင်ကြီးများထိုးပြထားလျက်ကောင်းကင်တချမ်း၌မိုးကြီးသည့်မြေသူထိမခန့်ဤဆက်ကမိုင်းဆူနေလျက်နှွေလီပြေးများသည့်လေညိတ်တတ်နေလျက်အရာဝိတုအပေါင်းသည့်လေအသက်ကင်းမဲ့နေလျက်အပြင်တို့မျှောကြီးလိုက်ရင်စိတ်များအလိုလိုမောပန်းလာတော်မူဂျနော်သည့်ဝိနဗီ၌အတာအရာဝင်ထိုင်ကဝေဤဖြော့မိန်နေသောမျက်နာကလေးကိုတွေးကြည့်နေမိ၏ ตุ่ม่က်လုံးများသည့်လေဖြော့မိန်နေ၏ตุบานัทထင်းများသည့် chainId နေ၏ตุ่นကဏ်ကလေးများသည့်ပန်းပွင့်ကြွေများကဲ့သို့นွမ်းเหี่ยวทอดနေทีเจนော်သည့်ตุ่လက်ကလေးကိုอตาไก่ท้ากาตุ่จ๋ำมายีอาฉีอเน่นเสียมาลามาลาကိုมีแยณียะเซ่นไนตุโกอติมะพีเลียวแห่ทายาทิเจนော်อิละซ้าမှုตะหมูเนปัตตะတော်ตอกาများจောင်းเย็นเดးတွင်ปูลောင်เนียะเปียนอิ ဤရက်များအတွင်းတွင်မှာပင်ဒုက္ခများလေဆုပြုံလာရ၏ဝိနေကောင်းတော့မှာပါဟုကျွန်တော်သည်ကြိုးပမ်း၍ပြုံးကာသူ့ကိုနှစ်သိမ့်နေရပြန်သည်။သူကကျွန်တော်တို့တွေ့ကြုံရသောမြေဒုက္ခများကိုအလျင်မရေမတည်မမမစန်းတီမှလွဲပြီးသူ့၌တောကကိလေသာလန်းစန်းနေသည်အကယ်၍ကျွန်တော်တို့ဒုက္ခရောက်ရသောအကြောင်းကိုသူသိလျှင်သူ့စိတ်များသည်စောက်တည်ရမရာဖြစ်သွားပေတော့မည် သူငွေညရာကိုလက်စားမိသည်မှာဝိအမိအွတ်စေဖို့ဝါကတင့်ဖို့ရံဖြစ်ဒီကိုဝေတိခဲ့လျင်ပို့၍စိတ်ထိခါရာရှာမြည်ငွေညရာပေးစဉ်ကသူဒီဘဲကရတာလဲဟုလဲမမီးတိလဲမတိနိုင်သူဒီတရားတော်ဝင်တွင်ဟူတာမှတ်တင်ခဲ့၏သူအတ္တိမှာခလီအတ္တိသူအတွေ့ကခလီအတွေ့သူခံစားရမှုများကခလီဤခံစားရမှုလက်စားမှုအတွေ့ဌာနဆံရအေးယူနေပြီကိုကျွန်တော်ဒီ ဝိကိုအတိမပေးခဲ့ဘဲတယောက်တည်းကြိတ်ပြေရှင်နေရ၏အဆကထိုအမှုမှာအလွယ်တကူလွမြောက်လာမည်ဟုထင်သွေးခဲ့တော်လေ چنانچہ အမှုကိုရှောင်ကွင်းမရတော့သည့်ကိုတီလာခဲ့၏အမှုသည်တစ်တော်မင်းကြီးချုပ်ရုံးသို့ရောက်နေခဲ့ပြီကြား၌လိုက်လံတားဆီး၍လည်းမရတော့လိုက်နှုံ၍မရအိမ်ပြန်ရောက်လာခြင်းကကျွန်တော်သည်ဝေမရိပ်မိစေရန်ပြပြရရနေထိုင်ရ၏ ဝေကိုစေကုသရေးအတွက်လဲပူပင်နေရ၏ဝေမသိဘဲနှင့်ကျွေးမြလဲပြလဲဝိုင်းရံနေ၏အလုအတွမ်းမျောလင်းချက်လဲမရှိတော့ပြန်အဆင်အမြဲစိတ်များရှုပ်ထွေးနေခဲ့ရ၏ကြာတော်လူသည်မှုန်ထူထုံထိုင်းလာသည်ဖြစ်လိုရာဖြစ်စီတော့ဟုသဘောပိုက်ကစိတ်ကိုလျှော့ချထားရလေသည်အိမ်သူပြန်ရောက်လာလင်မူဝေကျမ်းမာရေးအတွက်လဲပူပင်လာရပြန်သည် ဝိတီအိရဲတဲမှာကျွန်တော်လက်ကိုဖမ်းဆုပ်ထားရင်ကုကုမပတ်ဆက်မရှိတော့ရင်ခင်ဝိပီဖြစ်ဖြစ်လက်ကောက်ဖြစ်ဖြစ်ရောင်းလိုက်လေဆရာမကလည်းစေးဘူးတွေပေးရမှာရှိသေးတယ်ပေါ့လားကုကုလည်းစိတ်ညစ်နေတဲ့ထင်းနဲ့ကုကုဘာဖြစ်လို့တပြင်းချချနေရလဲရင်ဟုတ်တူတီမင်းနေတတ်၏ကျွန်တော်ဒီခေါင်းရဲပြပြီးစူးစားခါပြုံးရဲထားလေသည်ကုကုဘာမှမဖြစ်ပါဘူးဝိကိုတယောက်ထဲထားခဲ့ရတာစိတ်မကောင်းတာပါ ခင်ဝေလေးနှေးမြန်မြန်ကောင်းချင်ပြီးကုကုအဝတ်တွေလဲညှစ်နေပြီးကုကုထမင်းချက်နေရတာမြင်တော့ခင်ဝေစိတ်ထဲမောနေရပဲတခါတရံတွင်မူဝီသည်ငြိမ်သက်နေကဘာဖြစ်လို့လဲမသိဘူးခင်ဝေဟေမန်ကိုသိ뜩တိရတာပဲခင်ဝေနေကောင်းရင်ဟေမန်ကိုသွားကြရအောင်လေဝီသည်ဟေမန်ရွာကလေးကိုတဖွေတနွေပြောင်းနေတတ်၏ဟေမန်ရွာကိုရှိစိမ့်လန်းသောငပြိုးဥယင်ကြီး ဟိမန်တာယိုးကြီးတစ်ဖက်စီပေါက်ပင်တော်ရန်ကြီးရေများညင်သာငိန်တတ်နေသည့်ဟိမန်မြစ်ပြင်မြစ်ပြင်ထဲမှလှေငယ်များမြေကမ်းရှိရာခင်းများမြစ်တစ်ဖက်ကမ်းရှိရှမ်းရိုးမာတောင်တန်းကြီးများဝိစိတ်များသည့်ဟိမန်တို့ပြန်သွားကြလေသည်ဟိမန်မြစ်ပြင်ထဲမှလှိုင်းကြိမ်ကလေးများပေါ်တွင်ကုခတ်နေသည် چنانچہ ဝေဤပိန်လီနေသောလက်ကလေးကိုဆုပ်ကိုင်ထားလျက် ဝေနေကောင်းရင်သွားတာပေါဟုနှစ်သိမ့်နေရပြန်သည်တခါတည်းရင်၌မူဤတော့ကများကိုမခန့်မရနိုင်ဖြစ်လာကကျင်တော်သည်တဏိယရာတို့ထွက်ပြေးသွားကြလာလေသည်နောက်ပိုင်းရများတွင်ကကျင်တော်သည်အလုတ်ရဆိုင်မင်းကိုမျောနေခဲ့ရလေသည်ဤအမှုကြောင့်အလုတ်ပြုတ်သွားလိမည်ကိုကြိုတင်သိမြင်နေ၏ကျင်တော်တို့ကအစိုးရလကစားအလုတ်ကိုသာထမင်းစားရသည့်အလုတ်ဟုယုံကြည်နေ၏ အပြင်းထွက်လိုက်ရင်သမင်းငဲ့သေးရမည်ဟုတွေးခဲ့၏ထိုအလုံးမှလွဲ၍အခြားအလုံးလဲမလုံဝှထိုကြောင့်ပင်ကျွန်တော်သည်အရှက်များကိုခြေတစ်လုံးဖက်ကတနာပွေရာဖြစ်အောင်ဇလန်းစင်ကအတနာခံနေရသည်ကျွန်တော်မှာလူတယောက်ထားတဲ့တော့မာနာကိုလဲမထားနိုင်တော့အရှက်များရုံကန့်တော့ဝင့်ညင်ကျွန်တော်သည်ခါကိုင်းပြီးပခုံးကိုကျုံထားရ၏ခေါင်းကိုငိုက်ဆိုင်ချထားရ၏ တက်နိုင်သလောက်တော့ဖိမပါအောင်ဆီယာကျွန်တော်မအိမ်တောင်နေပါခုဖြစ်ရတာကကျွန်တော်အဖေစေရင်တက်နေရတာဇေယိတ်မရှိတော့လို့ဖြစ်ရတာပါကျွန်တော်အလုပုတ်သွားရင်အာလုံးဒုက္ခယောက်ကြရတော့မှာပဲဆီယာအရှက်ရှိသည်ဇပွဲကိုလက်ဖြင့်ထောက်ပြီးကျွန်တော်ကိုဆိုက်ကြည့်နေရင်ခေါင်းကိုဖြစ်ဖြစ်တတ်တာရမ်းလိုက်လည်သည်မဖြစ်နိုင်တော့ဘူးကွာလုံရဲရင်ခံရဲရုံရှိတော့တာပဲမင်းအဆကတိတ်တိတ်ချာချာစဉ်းစားပြီးမှလှည့်ခဲ့ဖို့ကောင်းတာ အမှ骨骨ုကိုဖျေ弟弟ာက်ရင်ငါဘာဒုက္ခရောက်သွားမှာပလေးလက်မရောက်ပတာပဲကံကောင်းလာပြီကဲငါအလုရှိတည်တယ်ဒါဘဲမဟုတ်လာကျွန်တော်ဒီခေါင်းငုံပြီးထွက်လာခဲ့ဤညမှအထက်တွင်အိမ်သူလည်းမပြန်လို့ဘယ်ကိုသွားမည်ဟူရည်ရွယ်ချက်မရှိဘဲလမ်းများပေါ်၌ရှောင်နေဤတခါတရံတွင်တောင်းပန်းရှည်ရွှေစည်ဒီရင်ပြင်သို့သွားမည်ပြန်သည် သောတော်သည်အင်းငိမ့်နေသောဖရာရင်မြင်တော်ရှိတစားတခုအတွင်အုတ်ခုံတန်းလျာပေါ်၌ပြလဲအိပ်ချလိုက်၏။တစားမျက်နှာချက်တွင်ရေဆွဲထားသည့်ငရဲခမ်းများကိုမော့ကြည့်နေရင်းစိတ်နှလုံးသားများပူပင်ကာသောကများထွေနေလေသည်။ဖရာရင်ပြင်ထက်တွင်မယမ်းပင်အုံအုံများမှရွက်ချင်းခတ်တန်းသည့်၎င်းဆွဲလေများလှုပ်နေသည့်၎င်းအင်းငိမ့်စီသောတေးသွားများဖြစ်နေ၏။ကောင်းကင်ပြင်ကြီးမှမူပူပြင်းနေရမှ ရုတ်တရက်မိုးများမိုက်ဆူလာပြန်သည်မိုးသည်အနီးကနေစင်းလာတော်လဲမရွာကောင်းကင်ပြင်၌အပူငွေ့များလျှံတက်လာပြန်သည်တခါတရံတွင်မူကျွန်တော်သည်တယောက်ထီးရစ်ခွေချောင်းယိုသို့ထွက်သွားကချောင်းကမ်းတွင်ထိုင်အလုပ်ပြုတ်သွားလျင်ဘာလောက်က ାଇ ရမည်ကိုတွေးမရနိုင်ဖြစ်နေ၏ပြင်းထန်သည့်ကြောက်စိတ်သည်လဲမရှိဟုထင်လာရပြန်သည်တိရက်များအတွင်းကရစ်ခွေချောင်းသည်လဲရေများခန့်ချောက်သွား၏ ချောင်းကမရှိတစ်ပင်များသည်နွမ်းနယ်နေကြ၏။ချောင်းတဲပင်ပူပေါ်တွင်လီပူများหွေရမ်းနေသည်၊စီစာများ၌ချောင်းတဖက်ကန်တောင်ချောက်ကုန်းများပေါ်တွင်စီစာတိတ်တောင်များသည်အပူငွိလျံကတောက်ပါနေကြလေသည်။အချိန်များစွာကြာပြီးမှဝေးမျောနေမိကိုယ်တွေးကအိမ်သို့စိတ်မောပင်ပန်းလှစွာဖြင့်ပြန်လာခဲ့လေသည်။ကျွန်တော်အတွက်အလုံးမရက်ဆိုင်မရောက်လာသည့်နေ့တွင်မူကျွန်တော်သည်မထူးတော့ပြီဟုစိတ်နှလုံးဒုံ့ဒုံချကာ ဤသို့နေလဲပိုင်းတွင်ပင်ပြန်လာခဲ့သည်။ကျွန်တော်သည်အမေစားကိုဂိုက်ပြီးနေပူကြီး၌ခြိလန့်များနေကိုေးလေးလံလှစွာဖြင့်ပြန်လာခဲ့လေသည်။ထိုနေ့တွင်မှနေအပူရှိန်သည်လည်းအဆွမ်းကုန်မြင့်တက်လျက်ရှိ၏။မြို့တိကလေးလမ်းမများပေါ်တွင်နေပူကြီးများသည်ဖြတ်တန်းတိုးဝေးလျက်ရှိ၏။ကျွန်တော်ခြံသို့အဝင်တွင်ကမိုးကြီးသည်ရုတ်တရက်အုံပြလိုက်ပေါ်မှစိတ်ညင်စရာကြီးငိုခြင်းစရာကြီး အိမ်ပေါ်သို့ရောက်လျင်အင်ကြီးကျိန်း၌အင်ကြီးချိနေစဉ်၌ပင်ဝိသည်အခန်းတွင်းမှလမ်းပြီးကုကုပြန်လာပလားဟုမိသည်ကုကုလာပါအောင်လီကျွန်တော်ကဖြည်းဖြည်းလျှောက်သွားပြီးအခန်းတွင်းသို့မဝင်ဝင်သေးပဲအခန်းဝ၌ပင်ခြိတုံချတုံဖြင့်ခဏရက်နေမိ၏ကျွန်တော်သည်အခန်းတွင်းတွင်လည်းဝိကိုစကားတစ်လုံးမှမပြောမိပဲအချိန်ကြာမြင့်စွာငြိမ်ပြီးထိုင်နေခဲ့သည်ရင်ထဲတွင်ဝင်လေးလွတ်နေသည် ဒီအချိန်မှာစပြီးကျွန်တော်တို့ကအလုံးမဲ့အကိုင်းမဲ့ကလေးကလေးများဖြစ်ရပြီးကိုဖြန့်ထုတ်မပြောရက်ဝီကမူသူကျမ်းမာလာပြီးဖြစ်ကြောင်းဆီယားမှာနောက်လာတော့မည်မဟုတ်ကြောင်းကိုပူမရှိတော့ကြောင်းစတီတို့ကိုပြောနေ၏သူဤရွှင်လန်းတက်ကြစားစကားပြောနေတမ်းများသည်ကျွန်တော်ကိုကြော်လွန်ပြီးအဝေးသို့ပြန်တန်းနေကြလေသည်သူသည်ကျွန်တော်ပခုံးကိုကင်ပြီးကဒွန့်အစွန်း၌ထားထိုင်သည်ကလေးကလေးတို့တော့ကာကင်စွာဖြင့်ပြုံးနေသည် ကူကူပင်လဲသိပ်ပင်မန်းနေတယ်ခွင့်ယူအောင်လေခင်ဝေလဲနေကောင်းလားပြဟေမန်ကိုသွားကြရအောင်နော်ပြောစမ်းကွယ်ကူကူကိုကြည့်ရတာလေခုတလောတမျိုးကြည့်ပဲကူကူစိတ်ညစ်နေလားမိုင်မိုင်နေတယ်။ဘာများဖြစ်လို့လဲကူကူဟိုเจ้าสยามကလေးကခုတလောစိတ်ကောက်နေလို့လားကူကူမားနေပြီနော်တကယ်ပြောရရင်ခင်ဝေကအဲ့ဒီสยามလေးထန်လာပါတယ်အခုတားခင်ဝေနေနေပင်နေလို့နော် กูโกเลยเป๋นตว ારે กูเป๋นตวาดละเฮ็ดเณณีอ้งลินคินเวมี้ดาพี่บ่าวกูโกตะขุกๆผิดนี่บาดเเระคินเวตี่เด้พ่นเปียวบ่าวกูโกเยคินเวงูจีนลาปีปู่ไอหนีต้ออะแขนอะตวยนายจิน่อตะโกလုံးมาชวยซีมาร์ซีแท่นลานี่ติเว๋กูอติเป้ตินาจาปีดาใบแมเวอางแหงตวมาซโลกูบ้ามามะเปียวเป๋นีลาแกย่า ခုတော့ဖွင့်မပြောလို့လည်းမဖြစ်တော့ဘူးဝေတီကျွန်တော်ကိုငေးကြည့်နေရင်ငိတ်သက်နာထောင်နေ၏သူမျက်နာမှမူထุฑุจาจาပြုံးလေးမသွาသူငိုချလိုက်มิဟုကျွန်တော်ထင်ခဲ့သည်လိုမှာမှားယွင်းနေပြန်ทีဝေတီမျက်ตาကိုตาขั้นနေခဲ့ทีအဲ့ဒါအမေစီပိုးတဲ့ငွေနှယာလားကိုကိုမဆိုင်ပါဘူးအဲ့ဒီနှယာကတငယ်ချင်းတယောက်စီကယူတာတော်သေးတာပေါ့ကိုကိုရဲ့ အမေစီပိုတဲ့ငွေကြောင့်သာဖြစ်ရရင်ခင်ဝေရင်ကျိုးတော်မှာကုက္ကိုခင်ဝေကိုလည်းမုံသွားမှာပဲအမေကိုလည်းမုံသွားမှာပဲကုက္ကိုအိုက်နေသလားပတင်းပေါက်ဖွင့်လိုက်လေကုက္ကိုကအလုတ်ပြုတ်တာကိုပြောရင်ခင်ဝေအားငဲ့ပြီးငိုမဆိုးတာကိုဒါကြောင့်ကုက္ကိုဟာခင်ဝေကိုဘာမှမသိဘူးလို့ပြောတာပေါ့ခင်ဝေတို့တခါတလေအလုံမရှိမှလည်းမဆိုးဘူးဈေးတောင်ကောင်းမော်တင်လိုက်ရင်ယောက်ျားတစ်ယောက်တော့ဝါအောင်လုကြည့်နိုင်တယ် ကူကူအတွက်သားဆိုတာကူကူကဟိမကောင်ရင်မစားတတ်ဘူးခင်ဝေတော့ဘလူဟိနဲ့စားရစားရဗိုက်ပြည့်သွားရင်ပြီတာပဲအလုံလုံရမှလည်းမကြောက်ပါဘူးဆက်သေးပြန်စင်ပြီးကို့ယောက်ျားကိုလှုပ်ကျွေးရရှက်စရာမဟုတ်ပါဘူးဟိမန်ကိုသွားမယ်ခင်ဝေကောက်လဲဆိုင်တတ်တယ်ပြိုးလဲနှုတ်တတ်တယ်လဲထုံရမလားအဲ့ဒီကြတော့ကိုကူဟာခင်ဝေတပဲ့ကလေးဖြစ်သွားတာပေါ့နော်ဝေပြုံးနေသီကိုဇင်တော်တီအံ့အားသင့်စွာဖြင့်ငေးကြည့်နေမိခဲ့သည် ဤတော့ကရောက်เสียရများ जा ၌ဝေစိတ်လက်ရွှင်လန်းနေခဲ့သည်ကကျွန်တော်အတွက်နားလည်နိုင်เสียမှာမရှိ။ဟိမန်ကို베ရော့သွားကြมาလေကူကူ။ဝေသည်ပတင်းတကားများကိုဖွင့်လိုက်၏။သူစပယ်များကိုပြန်၍ထုံသည်။သူသည်မှန် sheet တွင်ရက်ကမျက်နာပေါင်းတာလင်းသည်။ကျွန်တော်ကအိပ်ရာထဲ၌လဲနေလိုက်ရ၏။ဝေသည်ဟိမန်တွင်သူအလုလုံ့မီအကြောင်းများကိုသာတနေခင်းလုံးလုံးတညက်နေလုံးလုံးပြောနေခဲ့သည်။ ညအိရာတဲ့ရောက်ချိန်တွင်လဲသူဒီသူစိတ်ကူကလေးများကိုစိတ်အားထက်သန်လာစွာဖြင့်ပြောနေเสียပင်သူဒီအခန့်တကားများကိုဖွင့်ထားပြီးလရောင်ကိုကြည်နူးနှစ်သက်စွာဖြင့်ကြည်ရင်စကားများစွာပြောခဲ့၏သူမျက်လုံးကလေးများသည်လရောင်ဒဲ၌ရွှွင့်မြတောက်ပနေကြ၏သူစိတ်များသည်လက်ဆက်တက်ကြွနေကြ၏ညနေလာမှသူဒီအိရာတဲ့တွင်ကျနောနဘေး၌ရှင်အေးလိုက်လေသည်အလုတ်ပြုတ်သွားပြီလို့သဘောထားလိုက်တော့နော กุ๊กกูลาษาหลอดคินเวย่าอ๋อชาปะบาเมอะสะตรงงาคินเวคะเลโหลจินน่ะเลคุร่อคะเลไม่ရှိတာပဲခက်ကောင်းကောင်းတော့กุ๊กกูအလုပ်ပြုတ်มาจောက်နေတလားယင်กุ๊กกูคินเวကိုအထင်သေးมาဆိုလို့တာမပြောတာกุ๊กกูနောင်คินเวไล่ลาแกတုံးงากุ๊กกูကို చి ต่าနေไล่ลาတာกုံกုံပြောမယ်กุ๊กกูเยกุ๊กกูမှာမย้าကြီးတောင်ရှိခြင်းရှိมาပဲထင်တယ်กุ๊กกูလူပြိုမန်းတီးมาคินเวဝမ်းตาย่าတာ ပြီးတော့ကုကုဘာလို့လှုပ်လှုပ်မှန်းလဲခင်위မသိဘူးကဲကုကုကိုအလို့ပြုတ်သွားတော့ကောဒါဘာဖြစ်တာလိုက်လို့ကျွန်တော်ဒီသူ့ပခုံးပေါ်သူလက်ကိုတင်ထားမိလေသည်လရအောင်အောင်တွင်သူဒီမျက်တောင်တစ်ဖြက်ဖြက်ခတ်နေ၏ရှင်လန်းစွာပြုံးရယ်ထားသောသူ့မျက်နှာကလေးမှာမှန်သားလိုပင်ကြည်လင်နေခဲ့လေသည်ညနေလားရင်သူဒီကျွန်တော်ကိုဖက်လျက်နှစ်ချိုက်စွာအိမ်မောကြသွားသည်သူ့မျက်နှာကိုကျွန်တော်ရင်အုံတွင်ကတ်ထားသည် သူအသက်ရှူမေးများသည်ကျွန်တော်ယင်အောင်ကိုတိုးဝင်၏ကျွန်တော်လည်းသူ့နှဖူးပြင်ကိုတတ်တင်ပေးနေလျက်စိတ်သောကများရောင်မြဲတိုင်းရောက်နေကြ၏ကျွန်တော်ကဟေမန်သူမလိုက်ဝုံဟေမန်၌မြေဆန်းခယံပြိုမလှုံဝုံမျိုးကြီးတို့ပြန်ပြီးအမိကိုအကြိုးအချောင်းပြောပြကအခုအညီယူရန်သာဆိတ်ကူးနေ၏ဝေးအလိုသူလိုက်ရန်မှကျွန်တော်အတွက်ခက်ခဲနေ၏ ကျနော်အတွက်အမှန်ကန်ဆုံးမှာမျိုးကြီးတို့သွားရင်သာဖြစ်ဒီကိုတွေးနေမိလေသည်။ညာအချိမားသည့်ဖြတ်တန်းတော်လွန်သွားနေကြ၏။ကျနော်ကဝိကိုတနာတော့လေမျိုးကြီးတို့သွားရင်သာထပ်တလဲလဲဆုံးဖြတ်နေမိလေသည်။နောက်ရက်များတွင်ကျနော်ဆုံးဖြတ်ချက်များကိုပြောတော့အခါဝိသည်ကျူကျူချောင်းငိုခဲ့သည်။စိတ်ညစ်လိုက်တာနော်။ဒီအတိုင်းဆိုတော့ကိုကိုနဲ့ခင်ဝင်းနဲ့နေလူကြတာမျိုးဖြစ်နေပြီ။ แหนลุโลกွဲจาระริกูโกมะจาปูปูล่ะดุขะบาเบกูกูเยคินเวบามาไม่เปรอจินดออูเอริกูคินเวไลลาลุไม่ผิดปูโซรากูโกติปี้ตาเบกูโกรุอะเมกาคินเวโกจี้ลุยารามอบูคินเวกากูโกรุท่องพันปี้อยู่ทาราลุเมินทาจาราเซทဲเมซะบาเตยนิเดกะลีกะฉีกาวมาลีลุเมินทาจาราคินเวบาลุลุอะกาวตะเฉ็ดมาเมินจามามอบู နေရှိတဲ့ွေငရေကြနေရတာထက်စိတ်ညစ်စရာကောင်းနေရပဲကျွန်တော်ဒီလေမြို့ကြီးရှိအမိထံသို့သွားရင်တာပြောနေမိလေသည်မြို့တစ်ကလေးမှမထွက်ခါမီနီးကပ်နေသောရင်များတွင်ဝိအတော်စိတ်တသာပင်ဖြစ်စားပြူလာသည်ထင်ရလေသည်ဝီသည်မလန်းဆတ်မတက်ကြွားတော့ပေအရာတဲ့နှိုက်တာလေးလျောင်းနေ၏ကျွန်တော်ကိုလည်းစကားဟဟပပန်မပြောတော့ပေ ကျွန်တော်ကပြောရင်သူဒီတလုံးမှပြတ်မပြောပဲမျက်စိမှိတ်ကနှိမ်သက်နာထောင်နေသည်ဒီမျက်လုံးအိမ်တွေမျက်ရည်များပြည့်တိတ်လာနေကခေါင်းအုံးပေါ်သို့စီချနေတတ်လေသည်လင်းခေါတော်ပေါ်လိုက်ရမှာပေါ့กูကယောက်ျားတစ်ယောက်အနေနဲ့မိမလို့ကြွေးတာကိုမဆားနိုင်ဘူးပြီးတော့မြို့ကြီးမှာဆိုရင်အလုတ်အဆင့်င့်မှမဟုတ်လားဟုကျွန်တော်ပြောနေသည်ကိုလည်းသူဒီနာထောင်နေဟန်မရှိ မျိုးတိကလေးကိုစွန့်ခွာသွားရတော်မူနောက်ဆုံးညအထိတူတပေါအပေါ်မပေါ်နိုင်သေးရင်ကျွန်တော်ဒီပင်ဒေါမနတ်သားစိမ့်များပွားလာခဲ့ရလေသည်ထိုည၌သူသည်အိယာဘော်တွင်တလူလူတလွန်းလွန်းဖြစ်နေခဲ့၏ပတင်းပေါက်တွင်လည်းအကြကြီးထွက်ရွံ့နေပြန်သည်သူသည်ကျွန်တော်ကိုစကားမပြောကျွန်တော်ဒီအိယာဘော်တွင်ငိန်တက်နေတော်လဲအိမယာနိုင်ကျွန်တော်တက်နိုင်လင်ကသူဆန္နာကိုလိုက်ရောချင်ပါသည် ညနေမှာသူဒီကြင်တဖက်အစွန်း၌ကျွန်တော့ကိုကြောပေးပြီးခက်ခွာကွာအိပ်သွားလေသည်ကျွန်တော်နှင်းနှင်းချာချအိမ်မေါ်ကြခြင်းတွင်သူဒီအိယာမှာထပြန်ပြီးကျွန်တော့အနား၌အချိန်ကြာမြင့်စွာထိုင်နေပြန်သည်အဝေးစီမှာစက်တွန်တံများကိုတည့်တည့်ကြားရ၏လရောင်မိမ့်မိန်သွားနေစဉ်လရောင်ကိုတိမ်ညို့တဆုံဖုံးကွယ်နေစဉ်၌သူဒီရုတ်တရက်ကျွန်တော့ကိုပေါ်လှဲချကာရှိုက်ကြီးတငင်ငိုချလိုက်လေသည် သူမြတ်ရည်များကျွန်တော်မျက်နာပေါ်တွင်အိုင်ထုံးနေမှကျွန်တော်လည်းအိပ်ရာမှလှန်နိုးလာသည်ကျွန်တော်သည်တသိမ့်သိမ့်ခါနေသောသူ့ကြောပြင်ကိုမှောင်ရီဝိုးဝါ၌တိမ့်ပွေထလာ၏သူသည်ကျွန်တော်နှင့်ပါချင်းအတင်းပုကက်နေ၏ဒုက္ခပါပဲကွာဟူကျွန်တော်သည်ညီးနေမိ၏သူဝမ်းနေပန်းနေတရှရှိုင်ကိုနေသည်ကအဆုံးမတတ်နိုင်တော့ပြီ ကျွန်တော်ဒီသူ့ပါပေါ်မှာမျက်ရည်စများကိုလက်ဖြင့်ပုတ်တတ်ပေးကာမြို့ကြီးတို့သွားရံတာအမှန်ဆုံးဖြစ်ဒီကိုသူနားလဲအောင်စူးစမ်းရှင်းပြတော့လဲကျွန်တော်စကားများမှာအရာမထင်တော့ပြီကျွန်တော်စိတ်များမှာလဲနောက်ကြည့်ရှုပ်ထွေးလာရပြန်သည်ကိုကိုမြို့ကြီးကိုအကြီးသွားမယ်လို့သူပြောနေတာဗာဖြစ်လို့လဲယင်ခင်ဝင်မလိုက်ဘူးဆိုတာတိလို့တမြင် kwa ဖြစ်ခြင်းလို့လောက်တာမဟုတ်လားရှင်းရှင်းပြောလိုက်စမ်းပါကိုကိုရေယောက် जा ပဲရှင်းရှင်းပြတ်ပြတ်ပြော ရှင်းရှင်းပြက်ပြက်ပြောရှင်းရှင်းပြက်ပြက်လုပ်ပေါ့ကုကုလူလူမျိုးဟာတိတ်ကြောက်ဆဲရကောင်းတာပဲစင်ကြန်ကြန်တဲ့လူသားမျိုးကလေးလူမတွေးဆမှာနဲ့ကွာဒါဖြင့်ဘလို့တွေးရမှာလဲခင်ဝေပဲနီးနဲ့မှမလိုက်ဘူးဆိုတာကုကုအသိနော်မျိုးကြီးကိုသွေးရင်ခင်ဝေကိုပစ်သွေးရမယ်ဆိုတာကုကုအသိနော်ဟိမန်မှာခင်ဝေအလုတ်လုတ်တက်တယ်ဆိုတာကုကုအသိနော် တာဖြစ်မြူကြီးကိုသွားမယ်ဆိုတာခင်ဝေနဲ့လမ်းခွဲကြစို့လို့ပြောတာပေါ့ခင်ဝေအယမ်းစိမ့်တဲ့ကိုကိုခင်ဝေကိုတတ်ပစ်ခဲ့ပါလားယကိုကိုခင်ဝေကိုတတ်ပစ်ခဲ့ပါမဟုတ်သေးဘူးလေဘာမဟုတ်တာလဲမင်းကိုအမိနားလဲလာလိမ့်မယ်လို့ကိုယုံကြည်တယ်။မင်းကိုသမီလိုချစ်လာရမယ်တို့ကစပြီးဥပိ္ပခာပြူရင်တို့အစိုးကြီးနေမှာပဲကိုလီလီနတ်နတ်ပြောတာ သူကတရှိုင်ရှိုင်ကိုနေရင်ကျွန်တော်လက်တွင်မှာသွေယုံပြီးထပြန်လိုက်သည်သူဒီကုတင်တစ်ဖက်စွန်းတွင်ကျွန်တော့ကိုကြောပေးကအိပ်နေပြန်သည်အမောက်သေး၌သူ့လက်များတဖြောက်ဖြောက်ချိုးနေတဲ့ံကိုလည်းကြားရသည်သူတောက်ခေါက်တံကိုလည်းကြားရသည်မိုးလင်း၍မြင်းလဲများဖြင့်ကျွန်တော်တို့ထွက်ခွာလာခဲ့သည့်အခတွင်ကဝီတီမြင်းလဲပေါ်တွင်မလှုပ်မယှက်နေတက်ပါလာခဲ့သည်ကျွန်တော့ကိုလည်းတစ်ချက်မှမကြည့် အဝေ euh course, so women, so းသို့လှမ်းကြည့်တော့လေမြည်သည့်အရာဝတ္ထုကိုမှသူမြင်တွေ့ရဟန်မရှိသူမျက်လုံးများမှမူဆွေးရိပ်တန်းနေကြ၏သူသည်မြင်းလဲနောက်ကိုအာရင်ကုံခန်းစွာစိတ်ပြက်အာရုံစွာဖြင့်မိထားလိုက်လေသည်ဒီနေ့တွင်မှလာချမ်းခွေလန်းပေါ်တွင်မိုးကြီးသည့်အောင်ဆိုင်နေခဲ့၏တောင်ကုန်းကလေးများတွင်မိုးဖြင့်မှိုင်းညို့သွားနေ၏ရိခွေချောင်းကမ်းရှိသစ်ပင်တော်ရန်များတွင်မိုးမှုံများကြောင့်မပြေမတဖြစ်လာ၏ သေးကိုလွန်လာပြီးကုန်းမော့အစင်းလန်းတီဝီတီရုပ်တရက်သူ့လက်ကလေးတစ်ဖက်ကိုကျွန်တော့ပေါင်ပေါ်တင်လိုက်လေသည်ဝီတီတစ်ချက်ချင်းရှိုက်စာပြူလာသည်ငိန်တက်ရမှပြပြချင်းအရှိန်နှုံတိုးမြင့်လာတော့မုံတိုင်းကဲ့သို့သူသည်လည်းတဆင့်တက်တဆင့်ပောက်ကွဲလာသည်ကုကူဟိမန်ကိုမလိုက်ဘူးလို့ဆုံးဖြတ်ထားပြီနော်ကုကူဇွတ်လုံရင်ခင်ဝေဘဲရောက်ရောက်ဘဲပောက်ပေါောက်ထွက်သွားမှာပဲသူက မြင့်လဲရက်ခိုင်းလိုက်တော်ဟုရှိုက်တံဖြင့်ရော်ထွေးကပြောလာနေသည်ကျွန်တော်သည်လဲနှကန်းကိုဖိကြိုက်ထားမိလေသည်ကိုပြောတာအရှိကိုကြိပ်ပြီးပြောတာဝေအမှုအဲ့အတွက်လဲငွေအကုန်ခမ်းရမှာရှိတည်တယ်သူသာဝင့်နေရေးလဲရှိတည်တယ်အမေရုပ်စီမှာတော့ငွေဆွဲလို့ရတယ်လို့ဒလို့ရနိုင်တယ်ဒါဖြင့်မြင်းလဲတာရက်ခိုင်းလိုက်ပါရက်ခိုင်းလိုက်ပါဟုသူသည်ဩပြောနေဤခင်ဝေရို့ဘဲမှမသွားကြတော့ဘူး ဒီမြို့မှာပဲနေကြမယ်။မြင်းလှတဲ့မသည်ရရံဇက်ကျိုးကိုတောင်းရန်ဟန်ပြင်လိုက်ချိန်တွင်မောင်းတာမောင်းမှာရထားမမှီပဲနေမယ်ဟုကျွန်တော်ပြောလိုက်သည်။မြင်းလှသည်ဂုံးစင်မှရှော့ကနေဆင်ပြေးနေ၏။ထိုအချင်းတိုကလေးအတွင်တွင်ဝေးသည်ခတ်ကုံကုံထရက်လေးသည်မြင်းလှဆောင်လိုက်သည့်ပြင်ဝေးကိုမှရိန်ထိုးသွား၏။ကျွန်တော်လှမ်းဆွဲလိုက်သေးတော့လေဝေးကိုကလေးမှာမြင်းလှချီနင်းကုံပေါ်သို့ကျသွားပြီ။ ထိုမာတဆင့်ကတရာလန်းပေါ်သို့အယုတ်ကျိုးပြက်ထိုးချသွားသည်မြင်းလှထိုးရလိုက်ပြီးမြင်းလဲเสียအနှင့်ကျန်တော်သည်လျင်မြန်စွာခုန်ဆင်းလိုက်ကြ၏ဝီတီမှောက်ရလဲကြနေ၏ဓမိန်ဒဇမာပြည်နေသည်သူကိုကျန်တော်သည်ပွေထူလိုက်၏မြင်းလှချီနှိမ်ခုန်နေရိုက်မိပြီးသူ့ပါတချံလဲညူမဲနေ၏ကွေးရှာသွားသောနှကန်းမှာသွေးများဆူလာလေသည်သူ့ကိုကျန်တော်ရင်ခွင်ထဲတွင်အตาပွေထားလိုက်သည် နောက်ဘက်ကုန်းထိပ်ပေါ်တွင်ကျွန်တော်တို့အင်းတော်ပစ္စည်းတချို့ကိုတင်ဆောင်လာတော့မြင်းလှည်းတစ်စီးသည်ရပ်နေ၏။သူသည်ကျွန်တော်ရင်ခွင်ထဲမှယုံကန်ပြီးရင်းရင်းရဲရဲနှင့်ထရက်လေသည်။ခင်ဝင်မလိုက်ဘူးကုကုသောခင်ဝင်ဒီမှာပဲနေခဲ့မင်း။သူသည်မူးနေသဖြင့်ရင်ထိုးနေရမှအော်ပြောနေသည်။ထိုအချိန်တွင်ကားကျွန်တော်သည်မြို့ကြီးသို့သွားရင်းသူနှင့်ခွဲခွာကြရမည်ကိုတွေးမိလေသည်။ သူမျိုးကြီးနိုင်စိတ်မချမ်းမသာဖြင့်ရေရွင်ကြณีတလို့နေရရှာမိကိုလည်းတွေးနေမိ၏။ဟေမန်တို့လည်းကျန်တော်လိုက်မနေနိုင်။စိတ်များရှုပ်ထွေးလာကကျန်တော်သည်ဘာမှမဆုံးဖြတ်နိုင်တော့။"ကဲ၊င်းလဲပေါ်တက်ရအောင်။ရထားမမီပဲနေမယ်။"တစားလှုပ်ရှားရည်လည်းရှိသေးတယ်။အချိန်မရတော့ဘူး။"မူးနေတော့မဲလား။ကုလက်မောင်းကိုမှုထားလိုက်။"ကျန်တော်သည်တတိုးပြောနေမိ၏။မျိုးကြီးကိုသွားမလား။ ခင်မန်ကိုတွားရမှာပေါ်ဝီရေဝီဒီကျွန်တော်လက်ကိုကိုင်းပြီမြင်းလှေပေါ်သူဖြီးပြတ်တည်မြင်းလှေပေါ်တွင်ကကျွန်တော်ကိုမှုထား၏သူဒီမြင်းလှေဆက်၍ထွက်ခွာလာခဲ့တော့အခါမူးမှိုင်းနေသည်ချမ်းမပြောကောင်းမစိုးကောင်းကုကုများဇွတ်လောက်ရင်လေခင်ဝီတော့ဘာဖြစ်သွားမှန်းမသိဘူးစိတ်ညစ်ညစ်နဲ့ဘာမစိုးလျှောက်လောက်ပြန်မှာပဲဟုပြောနေပြန်သည်ပေါ်ပြပါတရုပ်ပေါ်ပုံမှာ နိုင်ဝင်းဆွေရဲ့ဉေတညဝိတ္ထရှုမဝါတွင်လာစဉ်အခမ်းဆက်ပေါ်ပြစဉ်ကနောက်ဆုံး23မိုင်အုပ်အတွက်ပေါ်ပြထားတဲ့တရုတ်ဖို့ပုံဖြစ်ပါတယ်။နိုင်ဝင်းဆွေပေါ်ပြလေးရှိတဲ့ဘုဒာယုံမြင့်ကွင်းလေးမိုင်းဝင်နေတဲ့မြင့်ကွင်းလေးကိုဗ지ဆရာကရအောင်ဆွဲထားတဲ့ပုံပဲလို့ထင်ပါတယ်။ဇနောနှင့်ဝေသည်ဟိမန်မရောက်မီဝေမီပါများရှိရာသို့တွားပြစ်ခဲ့ကြသေးသည် ဝေမိပါများကထိုနေရာဟောင်း၌မတွေ့ကြရပြီ။သူတို့စဘာဆက်သည်ပြ ęd နေခဲ့သည်။ဖြင့်ကာလအတန်ကြာကပင်ယထာခဲ့၏။ပြန်ကြဆက်အလုသမားများသည်လည်းဆက်ပြက်ကြီးကိုစွန့်ပစ်ကာရေကြီးရာမြက်နုရာသို့ပြန်တန်းထွက်ခွာသွားကြလေပြီ။ထိုအထည်၌ဝေမိပါများပါပါသွားသည်။ကျွန်တို့သည်လယံမဲ့တံသာကလေးထိပ်တွင်ဝေဆိတ်ကျင်းသည့်အထီးရက်နေခဲ့ကြသည်။ ဒ Data ကလေးဒီလေ။အိုမင်းရရွဲနေပြီ။ Data ကလေးအရှိချောင်းပြဲမှနုံများတယ်လေ။၆သိနေကြ၏။ချောင်းဟိုဘက်ဒီဘက်တဲတန်ညာများ၌လူတအူတယောက်မှမတွေ့ရ။တဲတန်ညာများ၏အကထရယများသည်တွဲလောင်းဖယူဖယေးပြုတ်ကြနေ၏။ဝေနှင်းဝေမီးပများနေထိုင်ကြရာတန်ရအိုမှာမူအမိုးပေမရှိတော့။ချောင်းတဖက်ကန်ရှိဆက်ယုံကြီးများသည်လည်းညိန်တတ်နေ၏။ဆက်ပဲတော့ပြန်ဖွဲ့မလဲမသိဘူးနော်။ အမေတို့ကြောက်ကြီးကိုကော်ဘက်စီချစ်သွားမှာပဲဒီလိုပဲတွားကြရတာခင်ဝေတို့ లై ကော်ဘက်စီချစ်ကြရင်ကောင်းမလားမကောင်းပါဘူးလေဟိုမှာဆက်သေးကလူတွေအများကြီးရောက်နေမှာပဲတော်ကြာကိုကိုကိုအထင်သေးနေကြမှာဝေတီတ다가ကလေးထိတ်တွင်ငေးငိုင်းနေရင်သူ့ကိုယ်သူပြောသလိုတီတိုညင်ညီပြောနေခဲ့သည်ဝေတီအားကိုမဲ့နေသည့်အခါတွင်သူ့အမေရင်ခွင်ကိုခေါင်းတိုးဝေကအားကိုကြည့်ရှာပေးမိ တန်လျာဘက်ကိုင ାଇ ကြည့်နေရင်ဝိမျက်လုံးအိမ်ထဲ၌မျက်ရည်များဝိုင်းလာနေပြန်သည်မငူနဲ့လေဟူ၍သာကျွန်တော်တို့ပြောနေခဲ့မိ၏ခင်ဝေမငူပါဘူးဒို့ဟေမံကိုသွားကြမှာမဟုတ်လားဟုတ်ပါတယ်သူကတိုးတိုးပြောလျက်ကျွန်တော်တို့သည်စိတ်ထိခိုက်ဖော်ရามများဖြင့်ပြည့်နေသောစပားဆက်ကြီးကိုကြောခိုင်းထွက်လာခဲ့ကြ၏လယ်ယမ်းမဲတ다가ကလေးတန်လျာဟောင်းများညိတ်တတ်နေသောစပားဆက်ကြီးများသည် ကြောက်ဖက်နိုင်မလှုံမရှက်အတန်မရှိအတန်မရှိနေရခဲကြလေသည်ထို့မှကျွန်တော်တို့သည်ကျွန်တော်မရောက်ဖူးသေးသောဟိမန်တို့တဆင့်ထွက်ခွာလာကြ၏ဟိမန်တို့ရောက်စကရဲ့အတန်ကြများအထိနေမရထိုင်မရဖြစ်ခဲ့ရသေး၏ဘယ်ပုံပဲနီးဆက်ဆန့်ရမည်ကိုလဲမသိဟိမန်တို့ရောက်ပြီးတော့ရင်အတွင်းရွာသားများသည်ကျွန်တော်တို့အတွက်တဲအိမ်ကလေးတစ်လုံးကိုဝိုင်းဝန်းဆောက်လုပ်ပေးကြ၏ တေကလေးသည်ရွာလေလမ်းမာကြီးဘက်သို့မျက်နှာပြုထား၏။တဖက်ခက်လန်းလန်း၌ဟေမန္တာတမန်ကြီးသည်တဲအပေါ်မှမိုးကထီထီနှိပ်သက်ရက်တည်နေသည်။ညာ၌လှထွက်လာရင်တေကလေးရှိရှိငပြိုးပင်များကိုလေတိုးဝေလာကငပြိုးရွက်များလည်းရွက်ချင်းခတ်လာကြလေသည်။ညာမြား၌မြစ်ပြင်တွင်ရေတိုးဝေနေသများကြားလာရသည်။အဝေးစီမှဘရိတ်အော်သံများသည်ကျွန်တော်တို့တေကလေးရှိရာဘက်သို့ပြန့်လွင့်လာကြသည်။ တေဂလီရှေပတ်တင်ယိုးရင်လိတ်ကများကိုလီများတိုးဝှေးလာနေသည်ညတွင်ကျွန်တော်နပေး၌ဝေးသည်စိတ်ချမ်းသာစွာနှိချိုက်စွာအိမ်မောကြသွားတော့လေကျွန်တော်ကမရေမရာအတွေးများကိုတွေးနေကားောင်းတစ်ခုလုံးရှုပ်ထွေးနေပြီးအိမ်မယတခါတရံတွင်မူဝေးသည်အိယာမှတေးနိုးလာပြီးကိုကိုမအိပ်သေးဘူးလားစိတ်ညစ်နေလို့လားဟုဂျင်နာယူရစွာမိတတ်သည်စိတ်မြင့်စမ်းမနေကိုကိုရဲ့ တချို့ဆိုရင်အဝိတတဲကူတခုနဲ့ခိုးရလိုက်ပြေးကြတာ။ညောင်းကလေးတရံတော်ရှိကြတာမဟုတ်ဘူး။ခုခင်ဝေတို့မှာရွှေလဲပါတယ်ငွေလဲပါတယ်။ခင်ဝေအလုလုပါမယ်။ကုကုလာကကိုမြီအောင်လုပ်ပြမယ်။ခုတော်အိဆိုင်ကလေးဖွင့်ရင်ဗာရောင်ကောင်းမလဲစဉ်းစားနေတာ။ဝီတီဂျင်တော့ရင်အောင်ပေါ်တော့သူ့မျက်နှာကိုတင်ထားပြီးဂျင်တော့ပါကိုသူ့လက်နှစ်ဖက်ဖြင့်ပွတ်တက်နေသည်။သူအသက်ရှူသမ်းလိုက်ပင်ဂျီနူးရွှင်လန်းမှုများပ아နေသည်ထင်သည်။ ရံများမှကြာမီတွင်ပင်ဝိစေကုများအတိုင်းတဲ့အိမ်ကလေးအတွင်စည်းဆိုင်တစ်ခုဖြန့်ခင်းလိုက်လေသည်စီလေကွန်တီငရုတ်တီစာစီရိနန်စီငပိငချောက်ချက်တော်ပဲလောလက်ဖက်ကလေးတေးစားများနှင့်အဝိအထဲအကျန်းထယ်လေးများပါတဲ့ခင်းလိုက်သည် မျိုးတိကလေးတွင်နေစဉ်ကညက်နေခြင်းများတွင်ဝေဒီကျွန်တော်နှင့်အတူလမ်းလျှောက်လိုက်ပါလေရှိတော်လဲ။အီဟေမန္တာယုအပေါ်၌လမ်းလျှောက်သောအခါတွင်ကာဝေကိုခေါ်မရတော့ပေ။လမ်းလျှောက်ခေါ်ရင်းဝေဒီသူဆိုင်ကလေးပေါ်တွင်ထိုင်နေမှလှမ်းပြီးပြုံးလျက်ခေါင်းယမ်းပြလေသည်။လမ်းလျှောက်တဲဆိုတာဆင်းရဲသားအလုံးမဟုတ်ဘူးမောင်ကိုကိုရဲ့ဟုပြောကာသူသည်ဤနေတတ်၏။ တာယိုးကြီးနှင့်မြစ်ပြင်အကြားနုံးတင်မြှို့များ၌ရာခင်းများသည့်ဆေးမြလမ်းဆန်းနေ၏မြစ်တစ်ဖက်ကမ်းရှိရိုးမတောင်တန်းကြီးတွင်မြူခိုးများခိုနေ जा ၏ညဏ်နေစည်းစာများ၌မြစ်ပြင်ထက်တွင်တဖြည်းဖြည်းခန့်နေသောလိုင်းကျက်ကုကလေးများပေါ်တွင်စည်းစာနေကြီးများသည့်ခိုးစည်းနေတတ်၏မဲဟော်တော်ဆက်ဖက်မှငှက်တအုပ်ပြန့်တန်းလာသည်သူတို့သည်ဇနော့အပေါ်မှဖြတ်၍ပြန်နေစဉ်တွင် ကျနော်ကိုတိတိတတာအော်မြီကနှုတ်ဆက်သွားသည်။နောင်ရက်ပိုင်းများ၌ဝေဒီညနေခင်းများတွင်တစ်ချင်းရွာ၊မြရာရွာ၊နှစ်တလင်းရွာ၊နဲ့ရီတွင်ရွာများဘက်သို့ခောင်းရွက်စည်းသည်အဖြစ်ဖြင့်ထွက်ခွာသွား၏။မိုးချုပ်လင်းကျနော်သည်ဒါယိုးကြီးအတိုင်းလမ်းလျှောက်ရင်းလိုက်သွားကသူ့ကိုထွက်ကြိုရလေသည်။သူဤတစ်ချင်းရွာအတွင်မှဈေးအော်ဟိရောင်းတဲ့သည်ကျနော်ဆောင်ကြိုနေရာဒါယိုးဘက်သို့အဝေးမှပင်ရောက်ရှိလာနေတတ်၏။ ဒီဘက်ကကပ်ပဲယူရမယ်ယူကြအောင်မလားတော်၏ဟုသူအော်တန်းသည်ဟေမန်မြပြင်းကိုချက်တိုက်ပြေးလာလေသည် چنانچہ ရက်တံပြီးသူ့ကိုဆောင့်နေစဉ်၌ပင်သူစည်းရောင်းနီဟန်ကိုစိတ်အာယူ၌ထင်းမြလာမိနေတတ်သည်သူသည်ထမိန်တူတူဝစ်ပြီးကုန်းနေဆောင်ရွာကလေးထဲမှလမ်းမများအတိုင်းတကြောကြောအော်ဟစ်သည်ထမိန်တူတူကြောင့်သူ၏ဖုထင်မာကြောတော်ချေတလုံးသားများပေါ်နေ၏ တွေ့မကြနိုင်စီရန်သူသည်ထမင်းကိုလုံးထွေးပြီးမာကျစ်နေအောင်ဝှထားသည်သူမျက်နာပေါ်၌တဏ္ဍခါကြံများကိုထူပြစ်အောင်လင်းထားသည်သူလက်နှစ်ဖက်သည်ဈေးတောင်းကိုမြဲခိုင်စွာဆုပ်ကိုင်ထားသည်သူသည်တာရိုးပေါ်သို့တက်လာခဲ့လျင်အဝေးမှပင်ပြုံးလာခဲ့လေသည်မောလိုက်တာကွယ်မောင်ကိုကိုလာဆောင်နေတာအတော်ကြပါလားဟုမိသည်ကျွန်တော်နှင့်သူသည်တာရိုးအတိုင်းလမ်းလျှောက်ပြန်လာခဲ့ကြ၏ ပြုံးနေသောသူမျက်နှာပေါ်၌ကျွေးဥကလေးများစီနေသည်အဝေးစီမှချိုကူတန်ကိုသူသည်နှစ်ချောင်းနေတတ်၏လမ်း၌တာယိုကြီးနှစ်ပေတစ်ပင်ရိပ်တစ်ခုတွင်ခိတ္တာချာနာသည်ခုညက်နေပဲရောင်းတာငါးချက်လောက်ကြမ်းတယ်စပားပေါ်ကန်နေရင်စပားနဲ့ထက်ရင်ဒီထက်ပိုကြမ်းတာပေါ့ခုငါးချက်ကြမ်းတာအဲ့ဒီကြရင်ဆငါးချက်ကြမ်းမေးတိလားခင်ဝေလေးကိုကိုလာစားကိုမကြောက်ဘူးကိုကိုနဲ့မြုတ်လေလိုက်မနေခြင်းပါဘူး ဒီမှာပဲနေချင်းတယ်။ကိုကိုနဲ့လိုက်နေရင်အကျင့်ပြက်ကုန်ရောအလုပ်လုပ်ခြင်းစိပျက်ကုန်ရောခုကြည့်လေဆ9ပြိတ်သားလောက်လေးတာကိုရွက်တာအောင်ခေါင်းကျင်းလာတယ်။မူးလာတာပဲခင်ဝင်ဆက်ထဲမှာစပားတဲ့တုံးကဆိုရင်ဒီထက်လေးတာတွေကိုလည်းဘဲခရူးဆိုင်မလဲ။ကဲခုညက်နေဆိုင်မှာရောင်းတာဘလောက်ရတယ်လဲ။သူဒီအရိတ်တွင်ခေါင်းခုကိုပြစ်ချလိုက်ကမကြီးပင်ကိုမြီလိုက်သည်။မျက်နာမှာချွေးဥများကိုတုတ်လိုက်သည်။ သူသည်ပင်မလာသည်ဖြင့်ညအေယာဝင်ရင်ပင်နှိမ့်ချစွာအိမ်မောကြွားတော်လီသည်တခါတည်းရင်ခမင်းစာပီစာ၌ပင်သူသည်စကားပြောသည်ကိုနားထောင်ရင်းမျက်ခုံများလေးလံပြေချလာနေတတ်သည်ဂျေနော်စကားပြောရင်မူသူသည်မျက်လုံးများကိုစူးစားဖွှန့်ထားနေပုံရသည်စကခဏေအငိုက်သွားလျင်သူသည်ခေါင်းကိုကမန်းကနဲပြန်ရက်ပြီးဂျေနော်ကိုမျက်လုံးပုတ်တက်ကြည့်ရင်ကြီးတဲတဲပြုံးပြနေတတ်သည် သူအခါများ၌သူသည်ဂျင်တော်စကားများကိုစူးစမ်းပြီးဖမ်းမမိနိုင်အောင်ရှည်နေပေမည်။သူမြို့ကြီးကိုသွားရအောင်ခွယ်ဒီမှာတော့ကိုယ်လဲဘာမှမလုပ်တတ်ဘူး။ဝေးတယောက်တည်းပြန်မှန်းနေတာပဲ။ဟူ၍သူအင်းငိုင်းနေသည့်အချိန်တွင်ဂျင်တော်ကသူ့ပခုံးပေါ်လက်တင်ပြီးကိုကိုကိုပြောသည်လို့အတန်နှိမ်ပြီးပြောနေသည်ကိုသူကြားမိမဟုတ်ပေ။နောက်ပိုင်းရဲများတွင်မိုးရွာလာပြီးဟေမတ်နှင့်မြို့အကူတွင် လဲလံများပိတ်ကုံသောအခါလဲနှဲ့မသွားဖြစ်တော့သောအခါတွင်ကပင်ပန်းရသည်မှဝေးတယောက်ထဲမဟုတ်တော့ပေမြို့မကုံများကိုတဲယူရာ၌ကျွန်တော်တထန်းဝေးတရွက်ဖြစ်လာကြလေသည်အစပိုင်းကကျွန်တော်သည်မြို့ထဲမှကုံများထမ်းရမည်ကိုရှက်ကြောက်ကာခြိလန့်မလန့်ရလူများကိုမကြည့်ရဖြစ်နေကြရသည်မြို့မဟိမန်သူရှစ်မိုင်ကျော်မျှသာဝေးတော်လေအထန်းကိုထမ်းပြီးလဲကသိန်းရိုးများအတိုင်းရှောင်းနေရလျင် မှန်ရှိစေကြိုနေပေပြီးဟုစိတ်၌ခံစားလာရသည်။ကျတော့ကြောပြင်၌ဤသည့်အကွဲကုံတော်မြီအတိုင်းပုန်နေ၏။အင်းကြီးသည့်ချွေးများနှစ်ကကျောပြင်တွင်ကပ်နေ၏။ရောင်ကိုင်းပြီးအေးပြားများกว่าနေသည့်ပခုံးပေါ်တွင်ကုံထန်းတဘိုးသည့်ညွတ်ပတ်ကတကြကြီမြင်နေသည်။နဖူးမှချွေးများသည့်မျက်လုံးထည့်သို့စီးဝင်နေ၏။ရေငက်ကအာခေါင်များခြောက်သွေ့လာသည်။ကဒင်းပြားပေါ်မှချော်မလဲကြစီရန်ဒတိထလာရ၏။ ဝေးသည့်ကျနော်နောက်ဖက်မှခြေလမ်းမှန်မှန်ဖြင့်လျှောက်လာသည်ကျနော်ကမဲဟော်တော်ဆက်ကိုစိတ်၌ပန်းတိုင်းအပြည့်ရီမက်ရင်းတွတ်တွက်လျှောက်လာသည်မဲဟော်တော်ဆက်ကရောက်လူသောပြင်းလာလေးလေးဝင်းနေလေးလေးထင်ရသည်မဲဟော်တော်ဆက်ရှိမဲဟော်ဆန်းချောင်းနဘေးသို့ရောက်လာခဲ့ခြင်းတွင်ကနေသည်ပင်ညို့တန်သွားလေသည်ကျနော်သည်ချောင်းကမ်းနဘူရှိတဖန်းပင်ရိပ်တွင်အထမ်းကိုပြချလိုက်၏တဖန်းပင်၏မြခင်းပေါ်တွင်ကိုကိုယ်ပြလှဲချလိုက်သည် ဝေဒီလေထိုက်ပြီးမှသူခေါင်းပေါ်မှာတောင်းကိုဖြစ်ဖြစ်ချလိုက်လေသည်သူသည်မျက်နှာမှာချွေးများကိုပစိုးစုတ်ဖြင့်သုတ်ပြီးဂျင်တော်နပီမျက်ခင်းပြင်ပေါ်တွင်ပြလက်လှဲအိပ်လိုက်ပြန်သည်ကျွန်တော်တို့အထက်ကောင်းခင်နိုင်မှုရေခိုးရေငွေမူသားများသည့်ဖြစ်ဖြစ်ချင်းရွေ့နေကြ၏ဂျင်တော်ပါဇက်ဖြင့်အတက်ကိုအားပါတရာရှူနေမိ၏လေတွင်တောပန်းရနံ့လည်းပါလာနေသည်ကြောဖြင့်အောင်းမှမျက်ခင်းပြင်သည်ဂတိပါသားလိုနူးညံ့နေသည် ကျွန်တော်တကိုယ်လုံးသည်မြက်ခင်းပြင်တဲတွင်နင်းမြုံနေသည်အမောပြေလာမှစံချောင်းတဲတွင်မျက်နာတက်ကာရေကိုဖြည်းဖြည်းဆုပ်ယူတောက်ရလေသည်မှန်သားလိုကြည်လင်သောရေပြင်ထ၌ဝေနှင့်ကျွန်တော်တို့အရင်များသည်လဲအတူရှင်လျက်ပေါ်နေကြသည်ဝေကကိုကိုထမ်းရတာလေးရင်ခင်ဝိတောင်းနဲ့ထဲ့အောင်ပေါ်ဟုပြောလျှင်ကျွန်တော်သည်လည်းခေါင်းယဉ်ပြလိုက်၏ သူတောင်ထဲမှာကုံပစ္စည်းများဤအလေးချိန်မှာကျွန်တော်အထင်ထက်တဝက်များပိုလေးနေပြီ။တစ်ကျင်းရောက်ရင်တထောင်နာအောင်မှာမို့လား။တော်ကြမိုးချုပ်တော့မယ်။သွားကြမယ်။မောရဲပန်းနေသဘောမထားနဲ့ကိုကိုရေ။သူကရေမောရှင်ပြစွာပြောတတ်လည်သည်။အိမ်ပြန်ရောက်ရင်ကမန်းကဒန်စားပြီးကျွန်တော်ဒီလေနှစ်ချိုက်စွာအိမ်မောကြသွားလေတော့သည်။ကုံအထန်းကားလျင်ကုံချင်းတစ်ဆယ်ကိုငါးချက်များပေးနေရသဖြင့်ဈေးမကြိုက်တော်သည်ကတကြောင်။ ဟေမန်အားအင်းအလုံများပြန့်ပြိုင်ဆန်ပြီးဖြစ်တဲ့ဖြင့်အထမ်းလိုက်ပေမည်သူလဲမရှိ။ چنانچہ စပားရိတ်တဲ့အပီလဲလန်းပေါလာသည့်အချိန်များကိုသာမျှော်လင့်နေရလေသည်။မြည်ရကြကြအချိန်တွင်ဝိစိတ်ကူများအတိုင်းဟေမန်မြင့်စိတ်တောင်ကုန်တွင်ဘူဒီကြောဆိုင်တဲကလေးတို့ဖွင့်လိုက်ပြန်သည်။နောက်နှစ်ကာလအတန်ကြာမှပြန်တွေ့ရင်ဤတဲမည်တောင်စားတွင်ဘူဒီကြောဆိုင်ကလေး ဟေမမိယံနှင့်အတော်ဆိုင်ရှင်မခင်ဝေတို့သည်မီးမိန်နေသောပကြိကတစ်ချက်အတွင်းမှမပေမတာရုပ်ဝိတ္ထုများအဖြစ်ဖြင့်ပေါ်လာကြပါလိမ့်မည်။နက်နက်ခင်းကျွန်တော်တို့စိုက်ထွက်စာအချိန်တွင်မြစ်ပြင်းမှလှိုင်းကယံငယ်ကလေးများသည်တောင်စကိုလာ၍တစ်ဖြက်ဖြက်ခတ်နေကြ၏။မြစ်ပြင်းမှမြေခိုးမြေငွေများသည်မှောင်နေ၏။မြစ်ရေစီစံသည်တစ်ဖြက်ဖြက်မြည်နေ၏။အတော်ဆိုင်မှမိကိုယ်များသည်မြေခိုးမြေငွေများနှင့်ပေါက်ဆက်သွားသည် နက်နက်နေကြီးများသည်လည်းမြစ်ပြင်အထက်မှလှိုင်းချက်ခုများအပေါ်သို့တစတာစာစီးဝင်လာနေသည်။ဤအကြောဆိုင်တဲနေရာတောင်စက်၌ဝဲဝဲအမီသည်ရခင်ကအကြောတဲကလေးတစ်ခုထိုးခဲ့ဖို့ဤထိုအခါကမူမြစ်စိတ်တွင်လူမစီကားလှပီ။ကျွန်တော်နှင့်ဝေးသည်မိုးမလင်းမီကတည်းကအိုးခွက်များ၊စီပုံးများ၊ဆန်မုံစလုံးများ၊ဘူးသီးများကိုယူလာကာရွာထဲမှထွက်လာခဲ့ကြသည်။ အတော်တဲသူရောက်ရင်အလုံးများသည့်လက်မလည်နိုင်အောင်ဖြစ်နေကြသည်။ကျွန်တော်ဘူးသီးစိတ်များကိုတဖြက်ဖြက်လီးနေစဉ်တွင်ဝေးသည်မိကုံးမုံနေ၏။ဝေးတွင်ကိုဝင်ရှိစားလဲပြုနေသည်။ဖြင့်ဝေးဤအပြုတ်အမှုများမှလေးလံနေ၏။မီးများတောက်လာကြ၏။ဝေးသည်မီးပေါ်မှနောက်သူသူဆုတ်လိုက်ပြီးမီးရောင်ဖြင့်သူပိုက်ကိုသူငုံကြည့်ကာတခိခေရီမောနေပြန်သည်။ကိုဝင်ကြီးနှင့်နေရတာတော့ရှက်စရာကြီးကွယ်။ ခင်ွေအာကြိရှက်တာပဲဟုဒူဒူပြောကာရှင်လန်းနှစ်သိမ့်စွာရီနေခဲ့သည်။ကျွန်တော်ကဤရက်များအတွင်းတွင်အလုတ်အွဲစိတ်၌တော့ကရောက်နေခဲ့ပြန်သည်။ကျွန်တော်စိတ်များမှာသူ့အကြောင်းကိုတွေးမိရင်းညှိုးလျော်သွားခဲ့သည့်ကြီးပဲ။အလုတ်ကိုဒီအတိုင်းထားရမည်ဖြစ်အမှုအတွက်ငွေတထောင်မျှအကုန်အကျခံပြီးလိုက်တင်ပေးပြီး။ရုံ၌အမှုကိုမကင်သေးပဲစောင့်နေကြချင်းမှာကျွန်တော်အဲ့ထဲမှာငွေထွက်လာနိုင်ရန်အချိန်ပေးထားခြင်းဖြစ်ပေသည်။ ကျွန်တော်ဒီမြို့ကြီးတို့ကျွန်တော်တို့ပြောင်းရွှေ့သွားပြီးအမိထံမှအခုအညီများတောင်းတင်ဒီကိုတွေးလာခဲ့မိသည်တနနေ့တွင်မူကျွန်တော်စိတ်ကူးများဝိကိုဖွင့်ပြောရလေသည်ဝေဒီပုတ်ပွက်ဆူနေသောဒဲ့ဦးဒဲ့တို့ဘူဒီစိတ်များကိုခက်ခွဲဖြင့်ခတ်ထဲ့နေရမှကျွန်တော်မျက်နာကိုလှဲ့ကြည့်ပြီးငေးနေသည်မြို့ကြီးနှင့်ကျွန်တော်မိအကြောင်းစားလိုက်ရင်းပင်သူဤပြောင်းရွှေ့ချည်နူးနေသောမျက်နာကလေးမှာစိုးရိမ်တော့ကများဖြစ်ပွားလာခဲ့သည် သူမျက်နာကလေးတင်းတော့စကားအဆုံးမတတ်မီတွင်ပင်တဖြည်းဖြည်းညှိုး yor လာလေသည်အလုပ်ပြန်လိုက်မှဖြစ်မဲအလုပ်လက်မဲဖြစ်နေတာလူပင်မန်းနာကဒါတော့အေးမကြည့်ဘူးလူအထင်သေးခံရတာကဒိတ်ဆိုးတယ်အမှန်ပြောရရင်ဒီအခြေအနေနေရတာတစ်ခါတစ်ခါဒိတ်အားငယ်ဖို့ကောင်းတယ်ဝီပင်မန်းနာကလည်းကိုကြည့်တာနေရတယ်စိတ်မချမ်းသာတော့ဘူးအများဆုံးငွေနဲ့ထောင်မကုံရပါဘူးအလုပ်ပြန်ရပါတယ်ကိုမျိုးကြီးကိုပြန်မဖြစ်တော့မဲ ကူကူကဟိမန်ကလူတွေအထင်သေးကြလို့လားမသေးပါဘူးကူကူရဲ့ဟုသူသည်တွေးတွေးဆဆပြောနေ၏ဟိမန်မေကူကူကအတောင်ချိုးပြီးခဏနားနေကြတာပဲဝေတသက်လုံးနေဖို့မှမဟုတ်ပဲဝေသည်နှိမ်သက်ခါအကျော်အိုးဘတ်တို့မျက်နှာကိုဖြည်းဖြည်းပြန်လှဲ့လေသည်သူသည်အကျော်များကိုထတ်အောက်လန်နေမျက်လုံးအိမ်၌မျက်ရည်များပြည်လာနေပြန်သည်ကူကူတို့အမေကကူကူအလုပ်ပြုတ်တာဒီကမ္ဘာ့အချပွဲလို့ပြောမှားပဲ ကူကူနဲ့ခင်ဝင်နဲ့ क्वे ကြရမှာပဲဖြစ်တယ်လို့ခွဲကြမယ်မပြုံးပါနဲ့ကူကူရဲ့ကူကူသွားရင်ခင်ဝင်လိုက်လဲမလိုက်ရဘူးဒီမှလဲမหนีခဲ့ဘူးကျွန်တော်ဒီလဲသူ့စကားအတ냐ကိုနားထောင်ပြီးစိတ်ရှုပ်လာနေမိခဲ့လေသည်သူ့ကိုခြေနဲ့နှားလဲအောင်မြေတုံးများရှင်းပြွေရနိုင်မည်မဟုတ်ဒီကိုလဲတည်နေမိ၏ကျွန်တော်ကမြို့ကြီးတို့သူမတိပဲထွက်ခွာသွားရတော့မလို့ပင်ဖြစ်နေသည်သူဒီဤရက်များအတွင်း၌ဈေးရောက်လဲမထွက်တော့ပြီ သူဈေးရောက်ထွက်သွားစဉ်တွင်ကျွန်တော်ထွက်ခွာသွားမိကိုခလေးလိုပင်စိုးရိမ်နေသည်ညာအိတ်လျင်ပင်သူအိတ်ပြောနေစဉ်ကျွန်တော်ထွက်သွားမိကိုစိုးရိမ်ကကျွန်တော်လေပင်ကိုမလွတ်တန်းဖတ်ထားပြီးမှအိတ်သည်တခါတည်းရန်ညာနဲ့တကောင်၌သူအိတ်ရာမှနိုးလာပြီးကျွန်တော်ကိုမတွေ့လျင်အိတ်ရာပေါ်၌လှည့်၍စမ်းသည်သူသည်ခြေရင်းမှမှန်ပြီးအိမ်ကိုမြင့်လိုက်ပြီးလန့်သွားတာပဲဟုသူကိုယ်သူပြောကာပြန်လှဲအိတ်လျင်ကျွန်တော်လေပင်ကိုတင်းကျပ်စွာဖတ်ထားပြန်သည် သူဒီညအိပ်ရာမဝင်မီတွင်လဲသူအိပ်ပျော်နေစဉ်ကျွန်တော်ထွက်ခွာမသွားရင်တတွတ်တွပြောနေတတ်ပြန်သည်ခင်ဝိရေတွေမလုပ်ဖို့ထားတာလေကိုကိုရောင်းလိုက်ပေါငွေတော့မတောင်းပါနဲ့ကိုကိုရယ်ညနေအောင်မချစမ်းပါနဲ့ခင်ဝိအမေတို့မှာပျက်စီးရှင်အကောင်သားနော်ခင်ဝိအမေဆိုရင်ညနေအောင်ချနိုင်ဖို့လဲမလိုဘူးကိုကိုထွက်သွားရင်ခင်ဝိနဲ့ क्वे ရမှာပဲခင်ဝိလေးဒီဟိမန်မဲ့ဆွေမျိုးဆိုလို့လဲရင်းရင်းနီးနီးတဲကမရှိဘူး ကိုကိုမရှိရင်တော့ခင်ဝေတ गांव ကြွက်ဖြစ်နေခဲ့ရမှာစကားပြောနေရင်သူ့နှကန်ကလေးများမှာမဲ့လာကြလေသည်ကျွန်တော်လေသူ့နှစ်ဖူးကိုသာတတ်တင်နေတော့လဲသူ့ကိုထိုအကြောင်းနှင့်ပတ်သက်၍စကားတလုံးမှမပြောတော့ဘီမှတ်အိမ်ကိုမျိမ့်လိုက်ပြီးသူနှစ်ခက်ခေါ်ကွာအေကကျွန်တော်သည်စိတ်မောပင်ပန်းနေရလေသည်သူ့ရွှေများကိုမပောင်းနှံမရောက်ချအတင်ဘီထိုတို့အတုံးပြုပြီးမှအလုပ်လုပ်သွားခဲ့လင်းကျွန်တော်တို့က ခြေလွတ်လွတ်အခြေအနေပိုး၍ဆိုးလာကြလေမီကိုသူပြောပြ၍နားလည်မီမဟုတ်နက်နဲခင်များတွင်အကြော်တဲဆိုင်အတွင်း၌လေသူကိုမြင်တွေ့နေရသည်မှာထိုအကြောင်းကိုနှဲ့ဆိုင်ထိခိုက်စွာတွေးတောနေပုံရလေသည်သူသည်ဘူဒီကြော်များကိုခက်ခွဲပြင့်ထည့်နေရင်းငေးနေတတ်ပြန်သည်သူကိုတစ်ချမ်းကိုအကြော်မီဖို့ရောက်ဖြင့်ပြီးတစားမြင်နေရပုံမှာထိုအခါများ၌စိတ်ထိခိုက်ဖွဲရာဖြစ်နေပြန်သည် ကူကူဒီမှာမနေချင်တော့တာ၊ကုံထမ်းရတာပင်မဲလို့လာရင်ဟုတ်တူတီးလှဲမကြည့်ပဲ၊သူအတွင်းနဲ့သူမင်းနေတတ်သည်။လဲလန်းလဲပေါတော့မှာပဲ။ကူကူကုံထမ်းရတာပင်မဲနေရင်မထမ်းနဲ့တော့လေ၊ခင်ဝေရွက်ပါမယ်။ကူကူအဖော်ပဲလိုက်ခဲ့ပေါ့။ဒီနှစ်ဟိမန်မဲတစ်ကွင်းဖွင့်ရင်စီလာအောင်မဲ။ဒီထက်ရောင်းချလို့ကောင်းလာမဲ။ခင်ဝေသဘောဆိုရင်လေ၊ဒီမှာသုံးပင့်အိမ်တစ်လုံးတော့စောင်းမဲ။မြေပဲသုံးအိမ်ကောင်တော့စောင်းမဲ။ဒါပေမဲ့ကူကူကမနေချင်ဘူးမှောက်လား။ ခင်ဝေလေအခုတက်တော့တိတ်အာနေတာပဲကိုဝင်ကြောင်လားမသိဘူးကုကုကလည်းမျက်စိအောက်ကဘဲမမသွားစေခြင်းဘူးကုကုထွက်သွားမှတိတ်ကြောက်တာကုကုထွက်သွားရင်ကုကုနဲ့ क्वे ကြရင်ခင်ဝေတော့ကိုဝင်ကြီးနဲ့ဘလိုဖြစ်နေရမလဲဆိုတာမသိတော့ဘူးသူ့ကိုဝင်မှာတရက်ပြီးတရက်ပိုးရွေထင်ရှားလာလေသည်မိယောင်အောက်တွင်သူ့ချွေးခန့်အင်းကြီးမှကြဲသည့်တလုံးပြုတ်နေသည်ကိုမြင်နေရသည် โทเนีย၌သူဤဝင်းဝါသောဖိုက်သားမှာအပြင်းတို့ရုံးကန်ထွက်နေသည်ထိုခနာ၌ပင်ကျွန်တော်သည်သူမွေးမြီသားတမီအွတ်ကြည်နူးစိတ်ဝမ်းသာစိတ်များခံစားနေရပြန်သည်ဖခင်ဤမေတ္တာစိတ်များသည်နှလုံးသားမှာတပြန့်ပြန့်အစိတ်တက်တူတက်လာနေကြသည်အေးလီဝေတယ်လောက်တော့ကဖြစ်နေရင်กูမตွားတော့ပါဘူးရွှေပဲပေါင်ရမှာပေါ့လေမตွားတာပဲမှန်ပါလိမ့်မယ်တော်ကြာกูตွားနေတော့ဝေတစ်ခုခုဖြစ်ရင်စိတ်ဆင်းရဲရမှာပဲ ကျွန်တော်စိတ်များအဆုံးမတတ်မီသူဒီကျွန်တော်ကိုပြန်လှည့်ကြည့်နေ၏ထိုဝမ်းတာကြည့်နူးမှုများကြောင့်ပင်သူ့မျက်လုံးအိမ်၌မျက်ရည်များပိတ်ဖုံးလာနေပြန်သည်သူဒီတဲတောင်ဆက်ရှိလေးတဲ၌၎င်းမြစ်ပြင်ထက်ရှိလှိုင်းလေများအပေါ်တွင်လကောင်းခရက်များရိုက်ခတ်လာအောင်တကယ်လားတကယ်လားကုကုမျိုးကြီးကိုမတော်တော့ဘူးနော်မတော်တော့ဘူးနော်နေမင်းလေးကျွန်တော်ဒီလေခေါင်းကိုတဆတ်ဆတ်ညိပြနေရပြန်သည်